မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ17ရက်နေ့အပတ်လွှဲအစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသာဒေသတွေတဲ့ကဒရင်တွေတိုင်းသာတွေရဲ့အပတ်နဲ့အမြင့်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆက်တော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ16မီတာ19.3မှ83 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအမီပါ အိမးကြားကြတဲ့ဒရင်တွေကတော့ဘက်ကမှရှိတဲ့ကစင်လွတ်လိုက်ရေးတက်မလို့ KIA တိုက်ရင်6ကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါရယ် Greeny Bee နဲ့ Demoso အရှိဘချမ်းကိုစစ်ကောင်စီတက်ဖွဲ့တွေအင်အားအလုံးကြီးနဲ့ထိုးစစ်ဆင်တိုက်ခိုက်နေပါဗျာ သတင်းလွှာတွေမှာတော့ခရနီပီနယ်ရဲ့ကနဲ့သိကြတဲ့ဒုက္ခပေတွေတွေအတွက်ထောက်ပံ့ရေးအခြေအနေတွေဘလို့ရှိနေတယ်လဲဆိုတာ ਨੇ ဒီနှစ်မှာကြာရောက်တဲ့အပိပိဆိုင်ရာအမျိုးသမီးများနေ့အထိမ့်မှတ်တွေကိုဘာကြောင့်ခန်းခန်းနနာမကျင်းပနိုင်တာလဲဆိုတာတွေကိုတင်ဆက်ထားပါတဲ့အခုတော့သတင်းတွေကိုကျွန်မနေအတူစိုင်းမုန်းကနေတင်ဆက်သွားမှာပါ ကချင် miền ਨੇ ဘာကမ်းမျိုးနဲ့ကချင်လူ赖ရေတက်မတော် KYA တက်မဟာကိုတက်ရင်6နေမျိုးကိုစစ်ကောင်စီကမစလာဆယ်ရည်နေမင်းရဲ့ပိုင်းမှာကြက်လီရင်နဲ့ပုံကျဲတိုက်ခိုက်ခဲ့ရမှာတက်တွင်နေရတဲ့ချို့ထိခိုက်ပျက်စီးမှုတွေရှိတယ်လို့ KYA ਨੇ နှိဆက်သူတွေက KNG ကိုပြောပါတယ်မစလာဆယ်ရည်နေမင်းရဲ့ဆောပိုင်းတနင်္လာဝင်းကျင်လောက်မှာစစ်ကောင်စီရဲ့ကြက်လီရင်စင်းနဲ့၄ကြိမ်ထက်မင်းရဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တာကြောင့် KYA တက်စခန်တက်ရင်6ပြီပေါ်ကြောင့်နဲ့ခမ်းမဆောင်တချို့ထိခိုက်ပျက်စီးမှုရှိခဲ့တယ်လို့ KIA ਨੇ နီးစပ်တဲ့ပြည်သူတယောက်က KNG ကိုပြောပါရင်စခန်းတချို့ထိခိုက်ပျက်စီးမှုရှိခဲ့တဲ့အပြင်လူရင်းဘုံကျဲမှုကြောင်း KIA တပ်သား၃ရောက်ထပ်မနေပြင်းထန်တမ်းရရှိခဲ့တယ်လို့ဆိုပါတယ်။ Krini ပြည်နယ်ဒီမော့ဆိုအရှိတ်ချမ်းကိုစစ်ကောင်စီရဲ့ဗိုလ်လက်ခဲမျိုးအခြေဆိုင်ခမာရ၄နှစ်ကို တမခွန်ခွန်တို့ကနေစစ်ကြောင်းနှစ်ကြောင်းအပြင်လိုက်ကောဘက်ကနေလဲစစ်ကြောင်းတစ်ကြောင်းထိုးစစ်ဆင်လာနေတယ်လို့ဒေတာအတွင်သတင်းအေးမြင့်တွေကပြောပါရတယ်။မတ်လ6ရက်နေ့မနေ့ပိုင်းမှာအင်အားညရာဝင်းကျင်နဲ့ဘောလကဲမျိုးဘက်ကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ဒီမော့ဆုအရှိတ်ချံဒုံးကျည်ခုချေးရွာဘက်ကိုထိုးစစ်ဆင်လာနေတာဖြစ်တယ်လို့ဒေတာခံတွေကပြောပါရတယ်။ထိုးစစ်ဆင်လာနေတဲ့စစ်ကောင်စီနဲ့လက်ကရီအမျိုးသားများကွယ်ရေးတပ် KNTF ၊ကရီနီတက်မော်ရော KA တို့တိုက်ပွဲတွေဖြစ်ပွားနေပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်ဒေတာခံ နှင့်ဆစ်ပေးရှောင်လူဦးရေ9000ကျော်လောက်ကဘေးလွတ်မဲ့လို့ယူဆရတဲ့တောထောင်တွေတဲ့ကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။ကရင်လက်နဲ့ไก่တပ်ဖွဲ့တွေနဲ့ပြည်သူလူထုတွှှ့တွေ့ဆုံပွဲကိုကရင်ပြည်နယ်ကော့ကရဲမြို့နဘူတခွန်တိုင်ဒေသမှာမတ်စလဆေရနေကပြုလုပ်ခဲ့တဲ့ကရင်ငင်းချမ်းရေးကောင်စီ KNUK KNUDPC အဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ပြည်သူလူထုနဲ့ကရင်လက်နဲ့ไก่တပ်ဖွဲ့စီလုံးညီညွတ်ရေးကော်မတီတွေ့ဆုံပွဲကိုကရင်ဦးအုခရပုချောက်ကြီးစောမှုဒူးစေဖိုး စိယ ोसी ချုပ်ပုတ်ချုပ်ကြီးစောကျော်နေနဲ့တာဝန်ရှိသူတွေ KNUKNLA PC ဥက္ခပုတ်ချုပ်ကြီးစောထော့လီ PKPA စစ်ပြူဟာမှုပုံမှုကြီးစောဆန်းအောင်နဲ့ BGF ကအမတ်နှစ်တက်နေမှုပုံမှုစောချင်းနေပုံမှုကြီးစောချစ်တူတို့တက်ရောက်ခဲ့ကြပါတယ်လက်ရှိနိုင်ငံရေးဆိပ်ရဲ့အခြေအနေတွေနဲ့ပတ်သက်ပြီးတိတွေ့ဆုံပွဲကို တက်လာတဲ့ပြည်သူတွေကကရင်လက်နက်ကန်ဖွဲ့ကောင်းဆောင်တွေကိုမြင်းမြန်ခက်ကြပြီးလက်တလုံးအပြုံးများနေတဲ့လောင်ကစားဝိုင်းကိစ္စတွေထိန်းချုပ်ပေးဖို့တောင်းဆိုတာတွေရှိခဲ့တယ်လို့ပြောပါတယ် တနင်္လာရီတိုင်းဒေတာကြီးတနင်္လာရီမျိုးလဲတဲ့ကျေးရွာတွေကိုတိုက်ပွဲမရှိဘဲစစ်ကောင်စီတရရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကလင်းငယ်တယောက်ဒိထုံးပြီးတော့၄ရောက်တရံရရှိခဲ့တယ်လို့တနင်္လာရီမဟာမိတ်တပောင်းစုတာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါရတယ်။မတ်လ10ရက်နေ့မနက်၈နာရီလောက်ကတနင်္လာရီမျိုးနယ်ဆန်းတဲ့ရွာဘုံကြီးကျောင်းတောင်ပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီတကတိုက်ပွဲမရှိဘဲလဲတဲ့အရှိသေးရွာတွေကိုလက်နက်ကြီး၁၇ချတ်ထက်မနည်းဖိခတ်ခဲ့တာဖြစ်ပါရယ်။ သတင်းပေးရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတရင်လောရီကိုတင်ဆက်သွားမှာပါအာနာသိမ့်ပြတဲ့နောက်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဂရီနီပြည်နယ်ထဲမှာဒုက္ခသည်300ကျော်ဆစ်ပေတိတ်ချောင်နေရပါတယ်ဒါဗီမဲ့လဲနိုင်ငံတကာကပေးတဲ့အကူအညီတွေဟာပြည်တွင်းကနေတဆင့်ပေးနေတာမို့ဆစ်ဖြစ်နေတဲ့ဂရီနီဒေသတွေကိုမရောက်သလောက်ရှိနေပါတယ်ဂရီနီဒေတာကဆစ်ပေရှောင်တွေကိုအကူအညီပေးနေတဲ့အခြေအနေတွေကိုတော့ကနာရဝဒီတိုင်းသတင်းဌာနကမော်လေးများအစုစည်းထားပါတယ် ရိုက်ခါထောက်ပန်းမရာရှိတာငားလာရှိနေပြီဖြစ်ပြီးအရင်တပတ်မှဒါလူသူအုပ်နှုတ်အတွက်ခြံ3ပီနဲ့ C25 ကြာသားကိုရရှိတဲ့프로ဆိုမြုတ်နဲ့အနောက်ဖက်ခြံက16တူဖြစ်တဲ့ Docker Truck ကတော့လက်ရှိချိန်ဤကိုပြောပြပါဗီလာမဲ့ဒီ2024အထိစမလိုပါလှဲဒီလိုမှရှောင်းနေရမှာဆိုတော့တော်တော်လေးတော့ခက်ခဲသွားကြတော့ဗောနော်ဟိုတခြားကစနိုးတော့ရမှာလောင်းလာနေသားရှိရတဲ့ချွတ်တလိကနင်းနေပပလောက်ရာရှိတယ် အဲနည်းနည်းတော့ရလာလို့ရှိတယ်သူကလူလို့စာတစိမစဘာတစိမတောင်ရကန်းနေမရလာတဲ့လူရောရှိတယ်အဲအဲ့ဆိုဒီငါမက်နပါ2029ကပူပြီးတော့မှသမားလို့လျှို့ဝှက်ရှင်ကြရီမရမှာလို့ဆိုပြီးဒုက္ခရောက်မယ်အဲ့လိုရောက်တာတွေထားကြတယ်ဒီလိုမှသူသူဆမှုသူတွေလည်းသမားတို့မကလည်းဘယ်လိုမှရှားယူလို့မရအောင်ချင်းနေတယ် ဆက်ရှောက်စကန်းတွင်လိုက်ဖြတ်ကျနေထိုင်ကြရေသာနာယေခာတို့ကိုနီကိုဟာနဲ့ရှာဖွေတာတွေချီးယူတာတွေအထောက်အပတွေနဲ့ပဲစားနေရတယ်လို့ဆက်ရှောက်တွေကဆိုကြပါတယ်။လက်ရှိဂရိနီပီကဆက်ရှောက်စကန်းတွင်မှာစကန်းတစ်ခုလုံယေခာပြတ်လတ်တာမျိုးတော့မရှိသေးပြီမြတ်တချို့မိသားစုတွေမှာတော့ယေခာတွေပြတ်လတ်နေတာရှိတယ်လို့ဆက်ရှောက်ကုညီသူတွေကဆိုကြပါတယ်။ဆက်ရှောက်ကုညီသူတွေဟာလည်း ကိုနီကိုဟနဲ့အလူရှင်တွေရှာပြီးစာနာဟိခါတွေဆံစီစားတွေကိုတအ धिक ထောက်ပတ်ပေးနေရပါတယ်။၂၀၂၃ခုနှစ်မှာအလူရှင်တွေပုံမူနေပါလာတဲ့အတွက်ဆစ်ရှောက်တွေကိုပုံမှန်ထောက်ပတ်ပေးနိုင်မှုမရှိတော့ပါဘူး။ဒါဟာပြင်စက်ကောင်စီကဆံရိတ်ခါတည်ယူမှုတွေကိုပုံမူကတ်တက်လာတယ်လို့ဂရိနီဘီဆစ်ရှောက်ကူညီစောက်ရှောက်ရင်းကွန်ရဲ့တာဝန်ရှိသူတူတူကပြောပါဗျာ။ ကျွန်တော်ဆန်စီစာရိုက်ခတ်တဲ့တည်းချင်းမှာဟိုဒီစခန်းနေဒီစစ်ကောင်စီစခန်းနေဖြစ်ရတယ်ဘောနော်အမှမဆိုရင်ဟိုတချို့ကားလေးဆိုဖန်ခတ်ရအောင်မျိုးမျိုးရှိတယ်တချို့ရတဲ့ကကျွန်တော်ပြေးမဲ့တယ်လို့ပြလဲခတ်ရအောင်မျိုးမျိုးရှိတယ်ဘောနော်အဲကြောင့် risk တာများတယ်ဘောနော် United Nation UN Agency ရဲ့ World Food Program WFP ကတော့လွိုင်ကော်အချင်းဆိုင်ယုံကနေလွိုင်ကော်ဒူမိုဆိုပရိုဆိုစားရဲမျိုးတွေကအကူအညီလိုအပ်တဲ့သူတွေကိုထောက်ပံ့ပေးနေတယ်လို့ဖေဖော်ဝါရီလ6ရက်နေ့မှာကန်ဒရာဝရီတိုင်းကိုပြဆိုထားတာရှိပါတယ်။တိုးဘင်မဲ့အဲ့ဒီအကူအညီဟာစက်ကောင်စီကနေတစင်ဖြတ်ကျော်လာရတဲ့အတွက်ဆက်ရှာရီစီအကောင်လုံးမရောက်နိုင်ဘူးလို့ပြည်တွင်းရဲ့ဖက်ဖွဲ့စည်းတွေကဆိုကြပါတယ်။ စကောက်စီပက်ကနေလဲဆစ်ရှောင်ရရဲ့လူသားချင်းစာနာထောက်ပံ့မှုအကူအညီနဲ့ပတ်သက်ပြီးနိုင်ငံဂရကအဖွဲ့အစည်းတွေအနေနဲ့ပေးချင်တဲ့နေရာတွေကိုလက်တွဲပေးလို့ရတယ်လို့မီဒီယာတွေကိုဖြിဆိုထားပေမဲ့စကောက်စီကိုဖျက်ပြီးဝင်လာတဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေအတွက်စိုးရင်ရှားတွေရှိနေတယ်လို့ கிர ေးနီပီအဆိုရပြန်တည်းဝင်ကြီးဌာနမှဝင်ကြီးခူးညည်းရကပြောပါရယ်စကောက်စီပဲဖြတ်ပြီးဆိုစကောက်ဆိုရယ် 路里也蛮方便的，反正开车到的，像那个看那边水比较小的，那里要没，那边他妈的到嘞到嘞，我的都还要那个路途的费短不少，像那个那个六初一到我家咯，哎呀，虽然的，那路途也六初一也大了，是吧？哎呀，我家咯，是六七嘛，所以的路途都要像那个都要六初一交完的。 ပေါ်မိုထိရောက်တဲ့လူသားချင်းစာနာမှုအကူအညီတွေပေးနိုင်ဖို့ဒေတာတွေမှာရှိတဲ့အရက်ဖက်ဖွဲ့စည်းတွင်ချိန်ဆက်ပြီးဆောင်ရွက်မှပေါ်မိုထိရောက်နိုင်မယ်လို့ကရီနီပီအတိုင်းပြည်ခံကောင်စီ KSCC ရဲ့လူသားချင်းစာနာထောက်ထားမှုကော်မတီတာဝန်ခံဥပညားကပြောပါရစေ။ ဒါဆိုသင်စားဒီမှာ property အမှုမမငက anye TCP binary assistant ကအကန့်နဲ့ဖြစ်တယ်အဲတော့ data မရှိနေတဲ့ရုပ်စုကိုထားရတဲ့အစုဖွဲ့ရှိပါတယ်အဲဒီအစုဖွဲ့နဲ့သိဆပြီးတော့မှသူတို့အစုဖွဲ့ရဲ့ data မရှိနေတဲ့အစုဖွဲ့ s data မရှိနေသီဆို data ပုံပြမကု data နဲ့ kait ညီနိုင်တဲ့ဆော့တိကြည့်ဒီကိတာနဲ့ပုံတော့မှ load အပူတွေနဲ့မှု့သွားနိုင်ရှိပါတယ်အဲဒီတော့မှ data မရှိနေပြပြီးသခြားတဲ့အကြက်အခွင့်အရေးရှိဖြစ်ပြီးတော့မှသူတို့ရဲ့ဝယ်ဆောင်မှုပေးတဲ့အတိုင်းတာပုံမှုတည်ပြီးတော့ ဒီကြာကြက်ပြပုံမဲ့စစ်တေရရပြပြပုံမဲ့ဒီလိုမထရရဆူနေကြာဆစ်စနစ်ကိုလျှက်ရှိနေမှာဖြစ်ပါတယ်ဟုတ်လျှက်ရှိဂရိနီပီမှာဆက်ရှာတွေကိုလူသားချင်းစာနာမှုအကူအညီပေးနေတဲ့အဖွဲစည်း80ဝန်းကျင်ရှိသလိုဆက်ကောင်စီကနေဖြတ်ပြီး ကုင္႔ပီးနေတဲ့အခွဲ့စီး၂၀ဝင္ကျင်ရှိတယ်လို့သိရပါဗျ။အမေရိကအစိုးရက၂၀၂၃ခုနှစ်တွေမြန်မာနိုင်ငံကိုလူသားချင်းစာနာမှုအကူအညီဒေါ်လာတန်း60,000ဘတ်မှာဖြစ်တယ်လို့ညှိနှိုင်းထားပြီးမဲ့လက်ရှိချိန်ထိတော့ထောက်ပံ့ပိုးလုံဆောင်နေဆဲဖြစ်တယ်လို့သိရပါဗျ။၂၀၂၃ခုနှစ်အတွင်းမှာလဲစစ်ရေးအချိန်ပုံမြင့်လာနေတယ်လို့စစ်ရှောက်တွေဟာလဲနေရပြန်နိုင်ဖို့အခွင့်အလမ်းနှေးပါနေသေးပါဗျ။ ဒါကြောင့်တကယ်အကူအညီလိုအပ်နေတဲ့ဆက်ရှောက်ရေးစီနိုင်ငံတကာရဲ့အကူအညီထောက်ပံ့မှုလိုအပ်နေစေဖြစ်ပါတယ်။၂၀၂၃ခုနှစ်တွင်မြန်မာနိုင်ငံလူဦးရေရဲ့၃ပုံ၃ပုံဟာလူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေပြီးအဲ့ဒီလူဦးရေဟာဆက်ခိုဓမ္မ၆တန်းရှိနေတယ်လို့ကုလသမဂ္ဂလူသားအကူအညီအေဂျင်စီ (UNOCHA) ရဲ့ဖေဖော်ဝါရီလနေ့ရက်နေ့စီရေခန်းစာမှာဖော်ပြထားပါတယ်။ အခုနှစ်မတ်လ၈ရက်နေ့မှာကြာရောက်တဲ့အပီပီဆိုင်ရအမျိုးသမီးများနေ့ကိုလက်ရှိနိုင်ငံရဲ့အခြေအနေကြောင့်ကြည်ကြပြင်းပြမကျင်းပနိုင်ခဲ့ဘူးလို့မြန်မာအမျိုးသမီးများသက်မက BWU ကပြောပါရေးဘလို့အခြေအနေတွေကြောင့်အကျင်းချုံပြီးကျင်းပခဲ့ရတာလဲဆိုတာကိုတော့တကင်းတဲ့မီဒီယာကွင့်ရဲ့သတင်းဌာနကကူစော့ပွေရတင်ဆက်ပေးထားပါရေးရှင်အရင်နေ့တွေတုန်းကအမျိုးသမီးဖွဲ့စည်းတွေဟာပြုတ်ကြီးပြကြည်ပေါ်မှာပြုလုပ်တဲ့လှူရှာမှုတွေအပြင်ခြေရာတွေတဲဒီစင်ပြီးဟောပြောပွဲတွေအလှယုံဆွေးနွေးပွဲတွေ attachment နေ့မှာခန်းသားတွေမျိုးစုံနဲ့စစကြီးကကြီးကျင်းပခဲ့ပေမဲ့အခုနှစ်မှာတော့စစ်ဘေးရဲ့ဆိုးကြိုးတွေလက်ရှိနိုင်ငံရေးအခြေအနေတွေကြောင့်အကျဉ်ချုံးပြီးပဲကျင်းပခဲ့ရတယ်လို့မြမအမျိုးသမီးသမဂ္ဂထွယ်ဘက်တွင်မူတိဇူးကပြောပါရယ် ကျမတို့ပြစ်မှတ်ထားတဲ့နေရာတော်တော်များများမှာတိုက်ပွဲဖြစ်နေတာကြောက်မှလို့ဖြစ်တယ်ပေါ့နော်။ဥပမာဆိုရင်ကျမတို့မြန်မာအမျိုးသမီးတပ်မကအနေနဲ့ဆိုရင်တော့အာဒီကျမတို့ပြစ်မှတ်ထားတဲ့နေရာဖြစ်တဲ့ဒီဂရီနီလိုမျိုးနေရာတွေမှာဆိုတိုက်ပွဲတွေအများကြီးဖြစ်တယ်။ပြည်ပြန့်တဲ့ဒီပဲခူးမှာဆိုလို့ရှိရင်လည်းတိုက်ပွဲဖြစ်တာပေါ့နော်။ကျမတို့ပြစ်မှတ်ထားတဲ့နေရာမှာ ကြာဒီတိုက်ပွဲဖြစ်နေတာရှိတယ်ပြီးတော့တချို့တိုက်ပွဲမဖြစ်တော့လဲဗောနော်အေယဝဒီလိုနေရာမျိုးမှာဆိုရင်ကျမတို့ရဲ့အာဒီလိုကယ်အော်ဂနိုက်ဇာတွေအမျိုးသမီးအများစုကအာဒီဒီအမျိုးသမီးတွေကိုသစုသစီရဲ့ခေါ်ပြီးတော့အဲ့လိုအခမ်းအနားပုံစံမျိုးကျင်းပနိုင်ဖို့စုစည်းဟောပြောနိုင်ဖို့ဟာလုံခြုံရေးကဘလို့မဖြစ်နိုင်တဲ့အခြေအနေကြောင့်မို့ဒီနေ့အခမ်းအနားကိုကျမတို့မြေပြင်မှာကျင်းပနိုင်ဖို့တွက်ကကျမတို့သေဆိုင်ခုံမှုဖြစ်တာဗောနော်ဒါအပြင်ဆေးဥချုပ်ရေးမာရှယ်လောကျင်ညာထားတာကလဲ ဒီလိုလူစုလူဝေးနဲ့အခမ်းအနအစီအစဉ်တွေလုပ်ဖို့ဆိုတာမဖြစ်နိုင်ဘူးလို့ပြောပါတယ်။နောက်ထပ်အကြောင်းရင်းတစ်ခုကတော့စစ်ဘေးရှောက်စခန်းတွေကိုရောက်နေတဲ့သူတွေကလည်းလုံခြုံမှုမရှိသလိုတိုက်ပွဲတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကအမြဲဖြစ်နေတဲ့အတွက်တဏှာကလည်းတဏှာပြောင်းရွှေ့ရတဲ့ကိစ္စတွေကလည်းအခမ်းအနတခုခုလုပ်ဖို့အတွက်အဟန့်အတားဖြစ်နေတယ်လို့အမျိုးသမီးများဖွဲချုပ်မြန်မာနိုင်ငံအထွေထွေအတွင်းရေးမှူးနန်းမမို့ကပြောပါဗျာ။ တို့မြို့တွေရင်းချင်းချမှုတရားများတမှုလုံချုံမှုကိုအထူးတဖြင့်ချင်းချောက်နေတာကစက်တပ်ဖြစ်တယ်ပေါ့နော်ဆိုတော့ဒီလိုဖြစ်နေတာကအခုလိုမျိုးကျွန်မတို့တွေဒီပွဲတွေမကျင်းပနိုင်ဘူးမျိုးသမီးတွေကအချမ်းဖတ်ခနိုင်ရတယ်ဒီသာနာရေးခမဖူလုံနေပြဿနာတွေ ਨੇ ယဉ်ဆိုင်ဂျုံသွေးနေရတယ်ကြောက်ရွံ့မှုတွေ ਨੇ နေနေရတယ်ဒါတွေအကုန်လုံးရဲ့အာကျွန်မတို့ရဲ့ဒီအအောင်းအောင်းရင်းပေါ့နော်အေးမြင့်ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ဒါအာနာတင်လိုက်တဲ့နောက်ပိုင်းမှာပို့ပြီးတော့ဆိုးလာတယ်ပေါ့နော်ဆိုတော့အာနာတင် အာနာတင်းလိုက်လို့ဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီအကျံဖက်မှုတွေကလည်းကျူးလို့နေတာတွေကလည်းအကျံဖက်စစ်တပ်ကိုတိုင်အာနာတင်းထတဲ့စစ်တပ်ကိုတိုင်ကကျူးလို့နေတာဖြစ်တယ်ပေါ့နော်ဆိုတော့ဒီလိုကျူးလို့နေတာဒီအမဲရက်တန်းနေဖို့အတွက်ပေါ့ရက်တန်းတော်ဖို့အတွက်ဒီစစ်တပ်ရဲ့အတဝရေမို့တဝခမူးကိုကျွန်မတို့အမြန်ဆုံး account ထေဖော်ဖို့လိုတယ်အဲ့ဒါမှပဲတို့ရဲ့တဝရေမို့တဝခမူးကိုကျွန်မတို့ကအမြန်ဆုံး account ထေဖော်နိုင်မှပဲကျွန်မတို့အမျိုးသမီးတွေရဲ့ငိန်ချမ်းရည်လုံးချုံရည်ကိုကျွန်မတို့ရရှိမှာဖြစ်တယ်ပေါ့နော်စစ်ဘေးရဲ့ဆိုဂျိုကြောင့်အထိနာဆုံးကတော့အမျိုးသမီးနဲ့ကလေးတွေဖြစ်ပြီး အဲ့ဒီအဲမှဆိုရင်မတန်ဆွမ်းအမျိုးသမီးတွေဟာလည်းတခြားသူတွေထက်ကြီးမားခက်ခဲတဲ့ဒုက္ခ၊စိတ်ခေါ်မှုတွေကိုပုံမုံကြုံတွေ့နေရတယ်လို့ BWU ကထောက်ပြထားပါတယ်။ဒီလိုခက်ခဲတွေကြားထဲကစေဘေးရှောက်စကန်တဲ့နဲ့တောတောင်တွေအဲထဲဘုန်းခုတ်ချင်းတွေထဲမှာအစင်ပြေသလိုအသက်ဆက်ရှင်တဲ့နေထိုင်နေကြရတာဖြစ်ပါတယ်။ 2023ခုနှစ်ဖေဖော်ဝါရီလအတွင်းအမျိုးသမီးဖက်ရှင်ခံရသူတွေတည်တည်တသာတိုးလာပြီးတလအတွင်းမှာပဲစစ်တက်ကအမျိုးသမီး35ရောက်ကိုမတရားဖက်ရှင်ထိမ့်သိမ်းခဲ့ရာအခုဆိုရင်ဖက်ရှင်ခံရသူအမျိုးသမီးစုစုပေါင်း3125ဦးတိရှိပြီလို့ BWU ကထုတ်ပြန်ထားပါတယ်။ဒါ့အပြင်စစ်တက်ရဲ့ပြည်သူလူထုကိုဥတီပြီးလက်နေအာကုန်နဲ့ ယူအာတီတယ်လျှက်နဲ့ကြည်လျှက်နဲ့ငယ်တွေနဲ့ပြစ်ခတ်တာအပြင်အရှင်လက်လက်မိရှုတက်ပြက်ခဲ့တာတွေကြောင့်ဖေဖိုင်လာအတွင်းအသက်ဆုံးရှုံးရတဲ့အမျိုးသမီး25ယောက်အထိရှိခဲ့တယ်လို့ဆိုပါရတယ်။အခုနေ့မှာတော့အခက်ခဲအမျိုးမျိုးကြောင့်အပြပြဆိုင်ရာအမျိုးသမီးများနေ့ကိုစစ်ဘေးရှောင်စခန်းတို့တွေဆင့်မြေပြနေရတဲ့တွခုမှာအကျဉ်ချုပ်ပြီးကျင်းပခဲ့ကြပါတယ်။အခုချိန်မှာအကျဉ်ချုပ်ပြီပဲနှုတ်ကြရပါပြီမဲ့ 2023ခုနှစ်ဆရာနာတင်တဲ့နေ့တုန်းကတော့အဖမ်းစည်းတွေဖိနှိပ်ပိတ်ခတ်မှုတွေကြားတဲ့ကပဲပြင်းလွန်ရင်နဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့မှာအမျိုးသမီးတွေဦးဆောင်တဲ့ထမိန်တော်လှန်ရေးကိုနိုင်ငံလုံးလျားနဲ့ထောက်ခံပြုလုပ်ခဲ့ကြပါမယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါ ဒီစီစဉ်တော့နေ့စဉ်မြမစံတော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။